nese quasi daya mya ne pin nese a patte kena da nao so me lo na chin se de sa ka ro ma pyo ba ne a shin ne ga chi nao ta de di cho le အပ်တောင်းသွားရနောင်ဆုံးတော့နှချင်းမတို့လို့ဦးပဲတစ်ချက်ခဲ့ရသေးတာပဲပြန်လဲကလည်းစဉ်းစားကြည့်ပါဦးခလေးရတနဆုံးတောင်းဆုံးနေခြင်းပဲနှချင်းသေးတဲ့စကားတော့မပြောနဲ့ ရှင်내가지나타래디초래래래အပြတောင်းသွားရင်တော့ဦးပဲနှချင်းမကိုမြင်လေနာလေဘယ်လိုရင်ဆိုင်မလဲဘယ်လိုရင်ဆိုင်မလဲမောင်ရယ်အပြလို 고지대야 미안해 뛰는 새벽